အားလုံးပဲမင်္ဂလာပါရှင်အခုဆိုလို့ရှိရင် Microsoft Word 2010ဖွင့်နည်းလေးကိုစာပြီးတော့ပြောမှာဖြစ်ပါတယ် Microsoft Word 2010ဖွင့်နည်းလေးမှာဆိုလို့ရှိရင်နည်း3နည်းနဲ့ပြောပြမှာဖြစ်ပါတယ်ပထမဆုံးနည်းကတော့အရင်ဆုံး desktop ပေါ်မှာ shortcut icon ရှိမရှိစကားပါမယ် desktop ပေါ်မှာ shortcut icon ဆိုတာက shortcut icon မှန်လို့ရှိရင်ဒီလိုမြားအကွေးလေးတွေပါတာပေါ့နော်မြားအကွေးလေးပါတာမှန်တယ်များကို shortcut icon လို့ခေါ်ပါတယ်ဟုတ်ပြီဒါဆိုရင် Microsoft Word ဖွင့်မှာဖြစ်တဲ့ကြောင့်လို့ Microsoft Word ရဲ့ shortcut icon က W ပုံစံလေးနဲ့ Microsoft Word နော်2010ကိုသုံးတဲ့version ပေါ်ကိုမူတည်ပြီးတော့ Microsoft Word 2010 2016အဲ့လို search တစ်ပြင်ရှိမှာပါဟုတ်ပြီဒါဆိုလို့ရှိရင်ပထမဆုံးနည်းကdesktop ပေါ်က shortcut icon ကိုနှိပ်ပြီးတော့ဖွင့်မှာဖြစ်တဲ့အတွက်ကြောင့်မို့လို့ shortcut icon ကိုရှာလိုက်မယ်တွေ့ပြီဆိုလို့ရှိရင်အဲ့ဒီ shortcut icon ကို double tick เนาะ click နှစ်ဆက်နှိပ်ပြီးတော့ဖွင့်ပါမယ်ဒါဆိုလို့ရှိရင် click နှစ်ဆက်နှိပ်ပြီးတော့ဖွင့်လိုက်တဲ့အခါမှာ Microsoft Word ဖွင့်လာပါပြီအခုပြတာတော့ activation တောင်းတာပေါ့နော်ဒါတော့ license အစ်စ်မသုံးထားတဲ့အတွက်ကြောင့်မို့လို့ activation ကြီးတောင်းတာပေါ့အဲ့လိုမျိုးပေါ်လာလို့ရှိရင် close ကိုပြီးတော့ပိတ်လိုက်လို့ရပါတယ်ဟုတ်ပါပြီဒါဆိုလို့ရှိရင် Microsoft Word 2010ပေါ်လာပါပြီဒါစောက်ရိုက်လို့ရတဲ့အနေအထားပေါ့နော်ဟုတ်ပြီဒါဆိုလို့ရှိရင်ကြည့်မယ်ဆိုရင်ဒီမှာအနီရောင်ဘားကအမှန်တကယ်ကတော့ transparent ဖြစ်တဲ့အကြည့်ရောင်လေးပေါ်ရမှာပါဒါကတော့ license key license version သုံးမထားတဲ့အတွက်ကြောင့်ဒီလိုအနီလေးပေါ်တာပေါ့နော် okay ပိတ်ချင်ပြီဆိုလို့ရှိရင်တော့ဒီက down ကညာဘက်အပေါ်downကအမားလေးပေါ့နော်ဒါကclose sign လေးကို close လေးချက်ပြီးတော့ပိတ်လို့ရပါပြီ